တော်မသိလိုက်တာတခုကအဲ့ကွန်တိန်နာထဲမှာရှင်သန်ရေးသွေးကြောတွေရှိနေရဆိုပါပဲကျွန်တော်ဆက်လက်ပြီးတော့အသက်ရှင်လို့ရပါပြီနောက်ပြီးတော့အဲ့ဘုံတွေထဲမှာကျွန်တော်စိုက်ပျိုးလို့ရမယ့်အပင်တွေပြီးတော့မျိုးစိတ်တွေခြေတွေရေတောင်မှရေချိုပေါ့နော်ပြီးတော့ကျွန်တော်မီးတိုင်းတွေလွယ်အိတ်တွေဓာတ်မီးတွေကျွန်တော်လိုအပ်မဲ့အသုံးဆောင်တွေကိုကျွန်တော်အဲ့ဒီမှာကျွန်တော်ရပါတယ်ဒီဘာကြီးကကျွန်တော်စောစောသေးဖို့အတွက်အခွင့်မပေးသေးတာဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့ကျွန်တော်ဘွားကိုလွယ်လွယ်နဲ့အရှုံးမပေးဖို့ကန်ချင်မတုံးပုတ်လာပြီဒီစမ်းမောင်ဒီအစိတ်တင်ပင်လယ်ကြီးမှာစိုက်ခင်းတွေကဖြစ်ထုံးပါမလားကွာကျွန်တော်တွေးပူနေပြီရဲ့မဆိုင်လို့စားရမှန်းလည်းမသိဘူးဒါပေမဲ့မဆိုင်လို့လည်းမရဘူးဒီကျွန်တော်ခုရထားရဲ့အစားအသောက်တွေကလည်းခဏတစ်ချုပ်ပဲခံပါရေရှည်အတွက်ကျွန်တော်ကြည့်ရမယ်အဲ့မှာကျွန်တော်တခု testing လုပ်ချင်တယ်ပင်လယ်ရေရပဲတကယ်အစိတ်တင်နေရလားဒါမှမဟုတ်ရေအားလုံးကအစိတ်တင်နေရလားကျွန်တော်ခုဂိုင်ထားရဲ့ဘုံတွေကရေရရောအစိတ်တင်မလားဆိုတော့ကျွန်တော် testing လုပ်ကြည့်ရဲ့အဲ့မှာကျွန်တော်သိလိုက်ရတာကရေချိုရောရေငယ်ရောအားလုံးကအစိတ်တင်နေရပါတော့ရေမှန်သမျှအားလုံးကအစိတ်တင်နေရဟိုဝင်းမှာကျွန်တော်အပင်တွေမြင်နေရရေပေါ့နော်ဒါပေမဲ့ယုံလို့မရဘူးညာဒီပင်လေကြီးကကျွန်တော်ကိုလေစားရလဲဖြစ်နိုင်တယ်ပေါ့နော်အဝေးမှာတခုကျွန်းလို့ပါဘူးပေါ်လာလို့ပြီးကြမှာပြန်ပြောက်တာတော့အဲ့လိုပဲပေါ့လေစားချက်အတတ်ပညာရှိရဲ့သူမလို့ပေါ့အဲ့တော့ကျွန်တော်ဒီပင်လေကြီးကိုယုံစားလို့မရဘူးအဲ့တော့ကိုယ့်ဘာသာကိုဒီနေရာမှာပဲအသက်ရှင်နိုင်ဖို့အတွက်အရင်ဆုံးစူးစမ်းရမယ်ပြီးမှပဲလွတ်မြောက်ဖို့အတွက်လမ်းစာတွေဖော်ထုတ်ကြပါပေါ့တော့ဆက်ဒီကွန်တိန်နာအောက်ကဘုံတွေအားလုံးကျွန်တော်ဖြုတ်လိုက်ပြီးတော့ပေါ်တက်ဖို့လုပ်မယ်နောက်ကြမှာပဲတက်သားရှိမှပြန်ဖြည့်မယ်ဆိုတော့ကျွန်တော်ခုလုံမှာဗာလဲဆိုတော့ကျွန်တော်အောက်ကုန်နေဆင်းတယ်ဗျာပြီးတော့ကျွန်တော်ဒီမှာမြေကြီးနည်းနည်းရှိရပေါ့နော်ဒီကွန်တိန်နာဘုံအောက်ကနေပြီးတော့ကျွန်တော်မြေကြီးနည်းနည်းရတာရှိရဲဆိုတော့အဲ့အားနဲ့ကျွန်တော်ကုန်းအသေးစားလေးတစ်ခုဖန်တီးမယ်ပြီးတော့ကျွန်တော်အပင်ဆိုင်မယ်ပေါ့နော်အဲ့အပင်ကြီးလာရဲ့ခါကြလို့ရှိရင်ကျွန်တော်နောက်ထပ်အသက်ရှူပေါင်းတစ်ပေါက်ရသွားပြီโอเคအဲ့မှာကျွန်တော်ကြောက်ကြောက်လန့်လန့်ပဲရေထဲပြုတ်ကျသွားတယ်ကန်ကောင်းကျွန်တော်လေကားတွေခြာထားရရှိရဲဆိုတော့အမြန်တက်လာနိုင်လို့ပေါ့နှမဆိုရင်ကျွန်တော်သွားပြီကဲအဲ့တော့ကျွန်တော်ပေါ့ဝေါ်ကိုတက်သေးကြသွားပါပြီရေထဲကတော့လုံးဝရောင်လို့တောင်ဆင်းလို့မရပါဘူးအဲ့တော့ကျွန်တော်တို့တော့ဒီတော့ထိခိုက်နေရဆိုလို့ရှိရင်တော့ဒီရေထဲမှာငါးတွေကတော့အသက်ရှင်ဖို့မပြောနေတော့အဲ့ဒါတော့လုံးဝမဖြစ်နိုင်တော့ဘူးအဲ့တော့ငါးတွေရှာဝယ်စားတောက်ဖို့ကလည်းမဖြစ်နိုင်တော့အဲ့တော့ကိုယ့်ဘာသာကိုအပင်ဆိုင်မှပဲရတော့မယ်ပေါ့နော်အဲ့ဒီတော့ကျွန်တော်ရသလောက်မြေကြီးတွေကျွန်တော်ဖိုးလိုက်တယ်ပေါ့နော်ပြီးတော့ကျွန်တော်မှရှိရဲ့အပင်၃ပင်ကိုကျွန်တော်စိုက်လိုက်တယ်မသေးချာပါဘူးဒီအပင်တွေလည်းကြီးထွားနိုင်မလားဆိုပါဘူးဒါပေမဲ့ကျွန်တော်အရှုံးတော့မရှိပါဘူးဒီတိုင်းစိုက်ထားတာတော့အဲ့တော့ကျွန်တော်အချိန်တစ်ခုထိကတော့ကျွန်တော်စောင့်ရမယ်အပင်တွေပေါ်မှာမူတည်ပါတယ်ကျွန်တော်ရဲ့ရှင်သန်ရေးခီးစဉ်ကခုကျွန်တော်ပင်လေရေမျက်နှာပြင်ကတော်တော်ကျန်းတယ်ပေါ့နော်အဲ့တော့ line တဘိုးတွေထန်လာမှာကျွန်တော်နည်းနည်းတော့ပူပန်မိတယ်ဗျကျွန်တော်တက်လက်တော့ရလာတယ်ကြီးကတော့6000ပါရဲ့ဆိုတော့ကျွန်တော်ကြီးတော့ဖြုံးလို့တော့မရဘူးပေါ့နော်ရှေ့မှာမြင်နေရတဲ့ဒီဟာတွေကိုကျွန်တော်မယုံမိစေနဲ့ဗျဒီတိုင်းကြည့်လိုက်လို့ရှိရင်နီးနီးနားမှာကုန်းတစ်ခုပေါ်လာဆိုတော့ကျွန်တော်အနီးကပ်သွားကြည့်ရဲ့အချိန်မှာဘာမှမဟုတ်တဲ့ဟာတွေချက်သွားနိုင်တယ်အဲ့တော့ကျွန်တော်